တန်တဒမြို့ရွာတွေကိုနောက်ဆက်ဖြတ်စည်းတာတိုက်ခိုက်တာတွေဟာတိုင်းသားခွေတောင်းဆိုလာလာလို့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကမိကွန်းထုတ်လိုက်ပါတယ်။နေပြည်တော်ကမြန်မာပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာနဲ့မှာကျင်းပတဲ့ NCA ၄နှစ်ပြည့်အခမ်းအနားမှာတမတော်ကာကွယ်ရေးဦးစီးချုပ်ကပြောလိုက်တာပါ။ဒါပေမဲ့ဘဘူရဆန်ဟိုင်းရီယာစာပြီးမန္တလေးလမ်းကျောင်းမူစေပြည်တော်ကဒါမကြီးကနန္ဒရာမြို့ရွာတွေကိုနောက်ဆက်ဖြတ်စည်းခဲ့တာလေ။ဒီလိုနောက်ဆုံးဓာတ်ရှုတဲ့ကုတ်ကံမျိုးတွေကိုတိုက်ခဲ့တဲ့အခြားဘက်လူရည်တွေကိုလက်ပြီးကျုံခဲ့ရပါတယ်။ဒီလိုလူရည်တွေဟာသူတို့တောင်းဆိုနေတဲ့တိုင်းရင်းသားကုရင်လားဆိုပြီးပြန်နေတုံ့ပြန်ဆရာကြီးဖြစ်လာတာ။ဖြစ်ခဲ့တိုက်ခိုက်မှုရစဲရင်းနဲ့ထောက်ရငင်းငင်းရဲ့အတွက်2018ခုနှစ်ဒီဇင်ဘာလ21ရက်ကတမတော်ကတဖက်သက်အပြစ်ရဲ့ချိန်ချခဲ့ကြောင်းအပြစ်ရဲ့ကာလမှာလည်း NRPC နဲ့ဆွေးနွေးဖို့တိုက်တွန်းခဲ့တယ်လို့ပြောပါတယ်။ဒါပေမဲ့ဒီနေ့ဩဂုတ်လ15ရက်မှာမန္တလေးလာရှိုးမူဆယ်ပြည်အောင်စုလက်မကြီးဘော်ကလမ်းတရမြို့ရွာတွေကိုနှောက်ရက်ဖျက်ဆီးခံခဲ့ရပြီးပြည်ဦးလွင်နောင်ချိုလာရှိုးနဲ့ကုတ်ခိုင်မြို့တွေကိုတိုက်ခိုက်ခံခဲ့ရပါတယ်။အဲ့ဒီလိုလောက်ဆောင်တာဟာသူတို့တောင်းဆိုနေတဲ့တိုင်းရင်းသားအခွင့်အရေးလာလို့ပြန်လည်တုံးသက်စရာတွေဖြစ်လာတယ်လို့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောပါတယ်။ဒါပြင်လက်ရှိဆောင်ရွက်နေတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလုပ်ငန်းမှာတိုင်းရင်းသားတွေရဲ့တောင်းဆိုမှုကိုလည်းဦးစားပေးစဉ်းစားဆောင်ရွက်ဖို့ကိုလည်းတမရော်ကောက်ွေးဦးစီးချုပ်ကတိုက်တွန်းလိုက်ပါတယ်။